准备好了。အလုံးမဲမင်္ဂလာပါဒီနေ့သင်ခန်းစာလေးမှာတော့ Microsoft Excel မှာ Conditional Formatting အသုံးပြုတဲ့ပုံလေးကိုလေ့လာရမှာဖြစ်ပါတယ်ဟုတ်ပြီဒီမှာကျွန်တော်ဥပမာအနေနဲ့နမူနာလေးဒီမှာရေးထားလိုက်တယ်ပေါ့နော်ပထမဦးဆုံးအနေနဲ့ကတော့ဒီမှာ Numbers ပေါ့ကိန်းဂဏန်းလေးတွေပေါ့ကိန်းဂဏန်းလေးတွေကိုကျွန်တော်တို့ Conditional Formatting ဘယ်လိုမျိုးသုံးရမလဲပေါ့ဒီမှာဆိုရင်ကျွန်တော်က30ကနေပြီးတော့100အထိပေါ့နော်အဲကျွန်တော်ဥပမာအနေနဲ့ဒီလိုမျိုးလေးရေးထားလိုက်တယ်ဒီ30ကနေပြီးတော့10 20 30ကနေပြီးတော့100အထိအဲ့ခဏနေတဲ့မှာကျွန်တော်ကဥပမာအနေနဲ့50အထက်ပေါ့နော်50အထက်ရှိနေတဲ့ခဏနေကိုကျွန်တော်ကအကြောင်းလေးနဲ့ပြသခြင်းနဲ့ပေါ့ဟုတ်ပြီနော် format လေးနဲ့ပြသခြင်းနဲ့ formatting လေးနဲ့ပြသခြင်းနဲ့အကြောင်းလေးတစ်ခုခုနဲ့ပို့ပြီးတော့တည်တာတောင်ပြသခြင်းနဲ့ဆိုရင်ကျွန်တော်တို့ conditional formatting ကိုသုံးလို့ရတာဖြစ်ပါတယ်ပထမဆုံးအနေနဲ့ conditional formatting ကိုသုံးမယ်ဆိုရင်အဲကိုလုံးမယ်ပေါ့နော်ဆဲခွက်တွေကိုကျွန်တော်ဆက်လက်ပြဖို့လုပ်ပါတယ်ဘီနော်ကျွန်တော်ကဒီမှာ30ကနေပြီး100အထိမှာကျွန်တော်က50ထက်ကြီးနေတဲ့ခဏန်းတွေကိုကျွန်တော်ကိုအကြောင်းလေးနဲ့ပြသခြင်းတာဖြစ်တဲ့အတွက်ကျွန်တော်ကဒီ30ကနေပြီးတော့100အထိကိုကျွန်တော်ဆက်လက်ပြလိုက်ပါတယ်ပြီးတော့ကျွန်တော်ဒီ home tab ထဲမှာပေါ့နော်ဒီ home tab လေးထဲမှာကျွန်တော်ဒီဘက်က style ဆိုတဲ့ဒီ group လေးထဲမှာပေါ့နော် style ဆိုတဲ့ဒီ group လေးထဲမှာ conditional formatting စာလေးရှိပါတယ်အဲ့ဒီ conditional formatting ရဲ့ဒီအောက်မမြလေးပါတယ်ပေါ့နော်ဒါလေးကိုတစ်ချက်နှိပ်လိုက်မယ်အဲ့ဒီခါမှာကျွန်တော်ဒီအပေါ်ဆုံးလေးမှာ highlight say rule စာလေးရှိတယ်နော်ဒီ highlight say rule လေးကိုတစ်ချက်နှိပ်လိုက်မယ်ပြီးတော့ကျွန်တော်တို့က50အထက်ကိုရှာချင်တာဆိုတော့ဒီမှာကျွန်တော်အများကြီးရှိတယ်ပေါ့နော်ဒီနေရာကနေမှကျွန်တော်တို့ကဒီအပေါ်ဆုံးက greater than ပေါ့50အထက်ကိုလိုချင်တာဆိုတော့ greater than လေးကိုတစ်ချက်နှိပ်လိုက်ပါမယ်ဟုတ်ပြီဒါဆိုရင်ကျွန်တော်တို့ဒီမှာ greater than ဆိုတဲ့ဒီလို box လေးကြာလာလိမ့်မယ်အဲ့ဒီခါမှာကျွန်တော်ဒီမှာတော့ကျွန်တော်ကအလိုလျောက်55ဆိုပြီးပုံနေတယ်ပေါ့နော်ဒါပေမဲ့ဒါလေးကိုကျွန်တော်တို့က best pay လေးနဲ့ဖြစ်ဖြစ် delivery လေးနဲ့ဖြစ်ဖြစ်ပေါ့နော်ဖြတ်လိုက်ပါဆက်ပြီးတော့ကျွန်တော်တို့ကဒီအကွက်ဒီထဲမှာကျွန်တော်ဘယ်လောက်လိုချင်တာလဲပေါ့အဲကျွန်တော်က50အထက်ကိုလိုချင်တာဆိုရင်ဒီမှာ50လိုရိုက်ထဲမှာပေါ့နော်ဟုတ်ပြီကျွန်တော်50ဆိုပြီးရိုက်ထဲလိုက်မယ်ဟုတ်ပြီနော်ဒါဆိုရင်ကျွန်တော်ဒီဘက်ကအကွက်လေးတွေကိုကြည့်လိုက်ပါဆက်လက်လုပ်ထားတဲ့အကွက်လေးတွေကိုကြည့်လိုက်50အထက်ရှိနေတဲ့60 90 80နော်ဒီ10အကွက်လေးတွေကိုအကြောင်းလေးနဲ့ပြနေတာကိုတွေ့ရမှာဖြစ်ပါတယ်ဒါကတော့ကျွန်တော် conditional formatting ကိုသုံးပြီးတော့ကျွန်တော်လိုချင်တဲ့ data ကိုဆွဲထုတ်တာပေါ့နော်ဟုတ်ပြီဒီအကြောင်းလေးကိုလည်းကျွန်တော်ကဒီဘက်မှာပြောင်းလို့ရတယ်ပေါ့နော်ဒီဘက်မှာဒီကျွန်တော်တို့က light red fill ပေါ့နော်အနီရောင်လေးနဲ့ပြတာပေါ့ကွာအနီရောင်လေးနဲ့မဟုတ်ဘဲတခြားရောင်နဲ့ပြောင်းပြီးကြည့်ချင်တယ်ဆိုရင်ပြသေးချင်တယ်ဆိုရင်ဒီဘက်မှာမျှလေးပါတယ်ပေါ့ဒီမျှလေးကိုနှိပ်လိုက်ပြီးတော့ကျွန်တော်ဒီအောက်မှာစရဲလို့ပေါ့နော်ဒီအဝါလေးကိုနှိပ်လိုက်မယ်ဆိုရင်ဒီမှာကျွန်တော်တို့ရဲလို့လေးဖြစ်သွားမယ်ဟုတ်ပြီနော်အကြောင်းမကြိုက်သေးဘူးဆိုရင်ဒီမျှလေးကိုနှိပ်ပြီးတော့ဒီထဲမှာကိုကြိုက်တဲ့ရောင်ကိုပြောင်းလို့ရပါတယ်ကလတူပေးထားတဲ့ရောင်တွေကိုမကြိုက်ဘူးကိုကိုတိုင်းပဲ custom သတ်မှတ်ချင်တယ်ဆိုရင်တော့ဒီအောက်လေးမှာ custom format စာလေးရှိပါတယ်ဒါလေးကိုတစ်ချက်နှိပ်လိုက်မယ်ဆိုရင်ကျွန်တော်ဒီမှာ format set ဆိုတဲ့ဒီလိုမျိုး box လေးကြာလာပါမယ်အဲ့ဒီခါမှာကျွန်တော်က format တွေကတော့ဒီ number ပေါ့ number format ရှိမယ် form ရှိမယ် form မှာဆိုရင်လည်းကျွန်တော်တို့ကကျွန်တော်တို့ဒီပြသခြင်းနဲ့ပေါ့နော်ဒီ50ထက်ကြီးနေတဲ့ဒီခဏန်းလေးတွေကိုကျွန်တော်တို့ဒီဥပမာအနေနဲ့ဘိုးလေးတင်ပါလား item လေးလုံပါလားเนาะ form တွေကိုအကြောင်းပြောင်းပါလားဒါမှမဟုတ်ကျွန်တော် font size တွေပြောင်းပါလားဒီမှာလည်းကျွန်တော် font အနေနဲ့လည်း format တွေပြောင်းလို့ရတယ်ပေါ့เนาะဒါကျွန်တော်ဒီ border လေးနဲ့ပြသခြင်းနဲ့ဆိုရင်ဒီမှာ border format လေးရှိတယ် border လေးမှာဝင်ပြီးတော့လည်း border bound လေးတွေခတ်ပါလားအဲ့လိုလုပ်လို့ရတာပေါ့နော်။ကိုကအယောင်လေးနဲ့ပဲတည်တံ့ပြသေးခြင်းနဲ့ဆိုရင်တော့ဒီမှာ face စာလေးရှိတယ်ပေါ့နော်။ဒီ face လေးကိုနှိပ်ပြီးတော့ကိုနှစ်သက်တဲ့အယောင်ကိုရွေးလို့ရတယ်။ဥပမာကျွန်တော်တို့ကဒီမှာပေါ့နော်။ဒီအသားယောင်လေးကြိုက်တယ်ဆိုရင်ဒီအသားယောင်လေးကိုရွေးလိုက်မယ်ပေါ့နော်။ဒီအယောင်လေးပေါ့ sample ။ဒီ sample ဆိုဒီနေရာလေးမှာကျွန်တော်ဒီမှာကြည့်လို့ရတယ်နော်။ဒီလိုအယောင်လေးပေါ့။ကိုဒီလိုအယောင်လေးကြိုက်တယ်ဆိုရင်တော့ဒီအောက်လေးမှာ okay စာလေးပါတယ်။နော်ဒီ okay လေးကိုတစ်ချက်နှိပ်လိုက်မယ်။ okay ဒါဆိုရင်တော့ကျွန်တော်ရပြီနော်။ဒီမှာကျွန်တော်အယောင်လေးနဲ့ဖြစ်နေပြီ။ဟုတ်ပြီပြီးသားနဲ့ကျွန်တော်ဒီဘက်မှာ okay လေးကိုတစ်ချက်ပြန်နှိပ်ပြီးလိုက်မယ်။โอเคဒါဆင်ကြည့်လိုက်ပါကျွန်တော်ဒီခဏနေအားလုံးတွေကမှ50အထက်ရှိနေတဲ့ခဏနေကိုကျွန်တော်တို့ကအယောင်လေးနဲ့ပြပေးသွားတာပေါ့ဟုတ်ပြီနော်အဲ့မှာကျွန်တော်တို့ကဥပမာအနေနဲ့ဒီ80ကိုကျွန်တော်ကအဲ30ဆိုပြီးကျွန်တော်ပြန်လိုက်တယ်ဆိုပါစို့30ဆိုရင်တော့50အောက်ကိုရောက်သွားပြီပေါ့နော်ကျွန်တော်အန်တာနေလိုက်မယ်โอเคဒါဆင်ကြည့်လိုက်ပါကျွန်တော်ဒီ30က50အောက်ဖြစ်သွားတာဖြစ်တဲ့အတွက်အယောင်လေးမရှိတော့ဘူးပေါ့နော်အယောင်လေးနဲ့မပြပေးတော့ပါဘူးဒီလိုပဲကျွန်တော်ဒီအပေါ်ကခဏန်းတစ်ခုကိုဥပမာအနေနဲ့ကျွန်တော်က90ဆိုပြီးပြန်လိုက်တယ်ဆိုပါစို့เนาะအဲကျွန်တော်50အထက်ကြီးသွားပြီဆိုတော့အန်တာခောက်ကြည့်လိုက်ပါ Okay အလိုလျောက်ဒီမှာအယောင်လေးနဲ့ပြတာကိုတွေ့ရမှာဖြစ်ပါတယ်ဒါကတော့ conditional formatting အခြေခံအသုံးပြုတဲ့ပုံစံလေးပေါ့เนาะဒီကိစ္စနေ့တစ်ဆက်မှာမိမိလိုချင်တဲ့မိမိအလုံးနဲ့ကန့်ကြီးတဲ့ပုံစံကိုကျွန်တော်သုံးလို့ရပါတယ်ဟုတ်ပြီဒါကတော့ကျွန်တော် number လေးတွေပေါ့เนาะ number လေးတွေကိန်းခဏန်းလေးတွေကိုကျွန်တော်တို့ conditional formatting လေးနဲ့သတ်မှတ်တာပေါ့เนาะပြီးတော့ကျွန်တော်စာသားတွေပေါ့အစားသားတွေမပြောခင်ကျွန်တော်တို့ဒီမှာဆိုရင်ကျွန်တော်တို့ဒီ50အထက်ကိုရှာလာပါဘောနော်အဲ့လိုပဲကျွန်တော်တို့ကဥပမာအနေနဲ့နော်ဒါလေးကိုကျွန်တော်ဆက်လက်ပေးလိုက်မယ်ဆက်လက်ပေးလိုက်တယ်နော်ပြီးရင်ကျွန်တော်ဒီမှာ conditional formatting လေးကိုတစ်ချက်ပြန်သွားလိုက်မယ်
ပြီးတော့ကျွန်တော် highlight ဆယ်ရူလေးမှာကျွန်တော်ဒီ greater than 50အထက်ကိုရှာသလိုပဲတကယ်လို့ကိုက50အောက်30အောက်40အောက်အဲ့လိုအောက်ကိုရှာခြင်းနဲ့ဆိုရင်တော့ less than ကိုတုံးလို့ရတာပေါ့နော်အသုံးပြုတဲ့ပုံကတူတူပဲပေါ့ပြီးတော့ကျွန်တော် b twin ပေါ့အဲ30နဲ့50ကြားတို့100နဲ့90ကြားတို့အဲ့လိုမျိုးဆိုရင်တော့ကျွန်တော် b twin ကိုတုံးမယ်အမကျွန်တော်ကအမတ်ပါအမတ်30နဲ့ညီတဲ့သူကိုလိုချင်တဲ့ဆိုရင်ဒီမှာ equal to ကိုတောင်းမယ်နော်50နဲ့ညီတဲ့သူ60နဲ့ညီတဲ့သူနော်အဲ့ဒါဆိုရင် equal to ကိုတောင်းလို့ရတယ်ဒီ3ပုံစံအပေါ်က4မျိုးကကျွန်တော်တို့တစ်ခုတောင်းတတ်တယ်ဆိုရင်အကုန်လုံးကအတူတူပဲပေါ့နော်ကိုနဲ့တက်တဲ့ဟာကိုကိုလုပ်ငန်းနဲ့ကန့်ညီတဲ့ဟာကိုကိုတောင်းလို့ရတာဖြစ်ပါတယ်ဟုတ်ပြီအဲ့ဒါပြီးတော့ကျွန်တော်ဒီအောက်က test that contain ပေါ့နော်အဲ့ဒါကျွန်တော်ဒီစာသားအပိုင်းလေးတွေပေါ့နော် test ဆိုကျွန်တော်ဒီစာနဲ့ပတ်သက်တဲ့အပိုင်းလေးတွေအဲ့ကျွန်တော်ကဒီဥပမာအနေနဲ့ကျွန်တော်ဒီမှာ test ဆိုပြီးတော့ကျွန်တော်ရေးထားတယ်ပေါ့နော်အဲ့ကျွန်တော်ဒီမှာအာ name နာမည်လေးတွေကျွန်တော်ရေးထားလိုက်တယ်တနင်္ဂနွေကနေပြီးတော့ကျွန်တော်ဒီစနေအထိပေါ့နော်စနေတနင်္လာအထိကျွန်တော်ရေးထားလိုက်တယ် Sunday Monday ဆိုပြီးကျွန်တော်ရေးထားလိုက်တယ်ဒီနေ့လေးတွေမှာဆိုရင်ကျွန်တော်တို့ကဒီဆိုတော့ကျွန်တော်ပြောတဲ့ကားလေးကိုတုံးမယ်ပေါ့ဥပမာအနေနဲ့ကျွန်တော်ဒီမှာဆိုရင်ဒီနေ့တွေအားလုံးကိုကျွန်တော်အရင်ဆုံးဆက်လက်ပေးလိုက်မယ်နော်ဆက်လက်ပေးလိုက်မယ်ပြီးကျွန်တော်ဒီ conditional formatting လေးကိုတစ်ချက်သွားလိုက်မယ်ပြီးကျွန်တော်တို့ highlight ဆယ်ရူမှာကျွန်တော်ဒီမှာ test the contains ဆိုလေးကိုတစ်ချက်နှိပ်လိုက်မယ် okay အဲဒီ box လေးမှာကျွန်တော်တို့ကဒီမှာတော့ကျွန်တော် sunday ဆိုပြီးပြနေတယ်ပေါ့အဲကိုကဘာကိုရှာချင်တာလဲပေါ့နော်ကိုကဘာကိုအယောင်လေးနဲ့ပြသေးချင်တာလဲအဲကျွန်တော်ကဥပမာအနေနဲ့ဒီထဲမှာ monday ပေါ့နော်တနင်္လာနေ့ကိုကျွန်တော်ကိုအယောင်လေးနဲ့ပြပေးပါဆိုရင်ကျွန်တော်ဒီမှာဒီစာလေးကိုဖြတ်လိုက်ပြီးတော့ကျွန်တော်တို့ monday ဆိုပြီးရေးလိုက်မယ်ပေါ့ monday ဟုတ်ပြီနော်အဲကျွန်တော်ကဒီမှာဆိုရင် monday ဆိုဒီနေအယောင်လေးနဲ့ပြပေးလိုက်မယ်ပေါ့နော် mandy ပါတဲ့နှစ်ခုကိုအညောင်လေးနဲ့ပြပေးမယ်။အယောင်ကိုတော့ကျွန်တော်ဒီဘက်မှာရွေးလို့ရရယ်နော်။ကျွန်တော်စွန်နာကပြောခဲ့သလိုပဲအယောင်ကိုကြိုက်တဲ့အယောင်သတ်မှတ်လို့ရပါတယ်။ဥပမာကွာဒီမှာ mandy မဟုတ်ဘူး။ဖြတ်လိုက်မယ်နော်။ဥပမာကျွန်တော်က friday တောက်ကြနေကိုကျွန်တော်ကိုအယောင်လေးနဲ့ပြပေးပါဆိုရင် friday ဆိုပြီးရေးလိုက်မယ်။ဒါဆိုရင် friday ကတစ်ခါပဲပါတာဖြစ်တဲ့အတွက်ဒီမှာ friday ကိုသူ့အယောင်လေးနဲ့ပြပေးလိုက်မယ်။ဟုတ်ပြီနော်။အဲကွာဒီကလေး friday ကိုလိုချင်တယ်ဆိုတော့ friday လေးမှာလောက်လိုက်ပြီးတော့ okay လေးတစ်ချက်နှိပ်လိုက်မယ်။ okay ဒါဆိုကျွန်တော်ဒီအကွက်လေးထဲမှာ friday လေးကိုပြပေးလိုက်မယ်ပေါ့။နော်ဒီမှာကျွန်တော်ဒီအောက်ကကောင်လေးက Monday မဟုတ်ဘဲနဲ့ဒီကောင်လေးကိုကျွန်တော် Friday လို့ပြင်လိုက်မယ်ပေါ့နော်။ဟုတ်ပြီနော်ဒါဆိုရင်ကျွန်တော် Enter ခောက်ကြည့်လိုက်ပါ။ Okay နော်အလိုလျောက်ဒီမှာ Friday လေးကဒီကျွန်တော် Friday ဖြစ်သွားတာဖြစ်တဲ့အတွက်အယောင်လေးနဲ့ပြပေးမယ်ပေါ့။နော်။ဥပမာအနေနဲ့ကျွန်တော်ဒီ Friday လေးကလည်း Friday မဟုတ်ဘဲနဲ့ကျွန်တော်တို့ကတခုခုပေါ့နော်ဥပမာကျွန်တော် Tuesday ပဲဆိုပါစို့။ Tuesday ဆိုရင်ကျွန်တော် Enter လေးခောက်ကြည့်လိုက်ပါ။ Okay Friday မဟုတ်တော့တာဖြစ်တဲ့အတွက်အယောင်လေးနဲ့မပြပေးတော့နော်။အလိုလျောက်သူက Auto အလိုလျောက်ပြောင်းသွားတယ်ပေါ့နော်။ဟုတ်ကဲ့ဒါကတော့ကျွန်တော်ဒီစာသားအပိုင်းလေးတွေကို conditional formatting အသုံးပြုတဲ့ပုံစံလေးပေါ့နော်ဒါကလည်းပဲမိမိလုပ်ငန်းမိမိလုပ်ရမယ့်အလုပ်နဲ့ကန့်ညီတဲ့ပုံစံကိုကျွန်တော်ပြောင်းပြီးသုံးလို့ရပါတယ်ဒါကတော့အခြေခံအသုံးပြုတဲ့ပုံလေးဖြစ်ပါတယ်ယခုသင်ခန်းစာလေးကတော့ computer basics online class ကသင်ခန်းစာလေးပဲဖြစ်ပါတယ် computer basics online class လေးကတော့ computer ကိုအခြေခံကနေစပြီးတော့စနစ်တကျအလေးလာလိုတဲ့သူများအတွက်ရည်ရွယ်ပြီးတော့ဖွင့်လှစ်ပေးထားတဲ့သင်တန်းလေးပဲဖြစ်ပါတယ်ဒီ online class လေးမှာဆိုရင်တော့ကျွန်တော်တို့ဒီကွန်ပျူတာအခြေခံအသုံးပြုပုံကနေစတင်ပြီးတော့လက်တွေ့ရုံသုံးလုပ်ငန်းသုံးစာတီစာရိုက်သင်ခန်းစာတွေကွန်ပျူတာသင်ခန်းစာတွေများစွာအပါအဝင်သင်ခန်းစာပေါင်း120ကျော်ကိုတနေရာထဲမှာလေ့လာနိုင်မှာဖြစ်ပါတယ်။ဒါကြောင့်မလို့ကွန်ပျူတာကိုအခြေခံကနေစပြီးတော့စနစ်တကျလေ့လာလိုတဲ့သူများအတွက်ဒီသင်တန်းလေးကိုလာရောက်ပြီးတက်ဖို့ကိုလည်းဖိတ်ခေါ်အပ်ပါတယ်။သင်တန်းအသေးစိတ်ကိုတော့ကျွန်တော်ရဲ့ဒီဗီဒီယိုလေးရဲ့ comment လေးမှာကျွန်တော်ရေးပေးထားပါတယ်ပင်လေးလုပ်ပေးထားတယ်ပေါ့နော်အဲ့ဒီမှာကျွန်တော်အသေးစိတ်ဖတ်လို့ရပါတယ်ပြီးတော့ကျွန်တော်တို့ဒီဆက်သွယ်လို့ရမယ့် page messenger ကျွန်တော်ဒီ link လေးကိုလည်းချပေးထားပါတယ်အဲ့ဒီကိုလည်းလာရောက်ပြီးတော့အသေးစိတ်မေးမြန်းနိုင်ပါတယ်ပြီးတော့ phone number ကိုလည်းဆက်သွယ်ပြီးတော့လည်းအသေးစိတ်မေးမြန်းနိုင်တာဖြစ်ပါတယ်ဒါကြောင့်မလို့ကျွန်တော်တို့ဒီ computer ကိုအခြေခံကနေစပြီးတော့ပုံမှန်နေနေနဲ့လေ့လာလေးပဲသူတွေအတွက်ဒီတင်တန်းလေးကတော့ဒီဘာလို့မဖြစ်မနေနဲ့တယောက်တင်တဲ့တင်တန်းလေးပဲဖြစ်ပါတယ်ဒါကြောင့်မလို့အားလုံးကိုဖိတ်ခေါ်အပ်ပါတယ်ဟုတ်ပြီဒါနဲ့ကျွန်တော်တို့ဒီ number ကိန်းကနေနေလေးလောက်တက်သွားပြီစာသားပိုင်းနေလေးလောက်တက်သွားပြီပေါ့အပြင်ကျွန်တော်ဒီရက်စွဲတွေအကြောင်းကိုသွားရအောင်နော်ရက်စွဲတွေဆိုရင်လည်းအလိုပဲပေါ့ကျွန်တော်ဥပမာအနေနဲ့ဒီကနေ့ဒီတိကျဆက်လက်ပေးလိုက်ပါတယ်အရင်ဆက်လက်ပေးဖို့တော့လိုရယ်နော်ဆက်လက်ပေးရမယ်ဆက်လက်ပေးပြီးသွားရင်ကျွန်တော်တို့ဒီ conditional formatting link ကိုတစ်ချက်သွားလိုက်မယ်ဟုတ်ပြီနော်ပြီးရင်ကျွန်တော်တို့ဒီ highlight cell rule ကိုသွားမယ်ပြီးကျွန်တော်ဒီအောက်လေးမှာ a date occurrence စာလေးပါရယ်ပေါ့နော် date နဲ့ပတ်သက်တဲ့ဟာလေးဒါလေးကိုတစ်ချက်နှိပ်လိုက်မယ်ဟုတ်ပြီဒီမှာကျွန်တော်ကဒီမှာ box လေးကြာလာပြီပေါ့အဲ့ဒီခါမှာကျွန်တော်ဒီဘက်က box လေးမှာဒီမှာများလေးပါတယ်ဒီများလေးကိုနှိပ်လိုက်မယ်ဒီမှာကျွန်တော်တို့ကြိုက်တဲ့ဟာကိုကျွန်တော်တို့ရွေးပြီးတော့ပြလို့ရတာပေါ့ကျွန်တော်ဒီနေ့ကတော့ဘယ်နှစ်ရက်နေလဲဆိုတော့ကျွန်တော်ဒီနေ့ကဒီမဲဆိုင်ကြည့်လို့ရရယ်နော်ကျွန်တော်ဒီ10ရက်နေ့ December 2023ပေါ့နော်အဲ့ December လ10ရက်နေ့နော်အဲ့ကျွန်တော်ကဒီနေ့က10ရက်နေ့ဆိုတော့ yesterday ကိုကျွန်တော်ရွေးလိုက်တယ်ဆိုပါဆိုဒီနေရာလေးမှာနော် yesterday ကိုကျွန်တော်ရွေးလိုက်တယ်ဆိုရင်ဒီနေ့က10ရက်နေ့မနေ့ကကျွန်တော်တို့9ရက်နေ့ဆိုတော့မနေ့ကရက်စွဲဖြစ်တဲ့9ရက်နေ့ကိုအယောင်လေးနဲ့ပြပေးတာကိုတွေ့ရမှာဖြစ်ပါတယ်ဟုတ်ပြီနော်အဲဒီကလေးကိုကျွန်တော်တို့ကဒီ yesterday နေရာမှာ today ပေါ့
ဒီနေ့ကိုကျွန်တော်လိုချင်နေဆိုရင်ဒီနေ့ကို today ကိုတစ်ချက်နှိပ်လိုက်မယ်ဆိုရင်ဒီနေ့က10ရက်နေ့ဖြစ်တဲ့အတွက်10ရက်နေ့ကိုသူက color လေးနဲ့ပြပေးတာကိုတွေ့ရမှာဖြစ်ပါတယ်။ color ကလည်းပဲကျွန်တော်ဒီဘက်လေးမှာမိမိနဲ့တက်တဲ့အကြောင်းကိုဒီမှာရွေးချယ်လို့ရတယ်နော်။ဟုတ်ပြီ။ဒါကျွန်တော်ဒီများလေးကိုနှိပ်လိုက်ပြီးတော့ကျွန်တော်ဒီတစ်ဘက်မဟုတ်ဘဲနဲ့နောက်တစ်ဘက်ပေါ့နော်။နောက်တစ်ဘက်မှာပါမယ့်ရက်တွေကိုကျွန်တော်ပြပေးပါဆိုရင် next week ပေါ့နော်။ next week လေးကိုတစ်ချက်နှိပ်လိုက်မယ်ဆိုရင် okay လာမယ့်ရှေ့တစ်ဘက်မှာဆိုရင်18နှစ်ရဲ့18ရက်နေ့ကရှေ့တစ်ဘက်မှာပါသွားမယ်ပေါ့အဲ့လိုမျိုးပေါ့နော်အကိုနဲ့တက်တဲ့ဟာကိုကိုဒီမှာတုံးလို့ရတာဖြစ်ပါတယ်ပြီနော်အဲ့ဥပမာကျွန်တော်တို့ဒီမှာဒါလေးကိုကျွန်တော် next week ကိုရွေးပြီးသားပြီးကြိုက်ပြီဆိုရင်ကျွန်တော်ဒီမှာ okay လေးကိုတစ်ချက်နှိပ်ပေးလိုက်မယ် okay ဒါဆိုရင်ကျွန်တော်ဒီမှာ next week ပေါ့ဒါလည်းအလိုပဲနော်ကျွန်တော်ဒီမှာအဲကွာစာရိုက်ပြီးပြင်လိုက်တဲ့ခါမှာဆိုရင်ကျွန်တော်တို့ဒီအကြောင်းလေးတွေပြောင်းပေးသွားတာကိုတွေ့ရမယ်ပေါ့နော်ဒါကတော့ကျွန်တော်ဒီရက်ဆွဲအပိုင်းလေးတွေကို conditional formatting သတ်မှတ်တဲ့ပုံစံလေးပဲဖြစ်ပါတယ်ဟုတ်ပြီ conditional formatting သတ်မှတ်လိုက်တာကိုကျွန်တော်တို့ကပြန်ပြီးတော့ဒီ format တွေကိုပြန်ထုတ်ခြင်းတယ်အကြောင်းလေးနဲ့မပြခြင်းတော့ဘူးအကုန်ပြန်ထုတ်ခြင်းတယ်ဆိုရင်ဘယ်လိုဖြုတ်လို့ရမလဲပေါ့ဟုတ်ပြီနော်ဖြုတ်ခြင်းတယ်ဆိုရင်ကျွန်တော်တို့ဒီမှာဖြုတ်ခြင်းတယ်ဆိုရင်ကျွန်တော်ဒီ conditional formatting လေးကိုပြန်သွားလိုက်မယ်နော် conditional formatting ကိုတစ်ချက်နှိပ်လိုက်မယ်ပြီးကျွန်တော်တို့ဒီအောက်ဆုံးလေးမှာ clear rule ဆာလေးရှိပါတယ် clear rule လေးကိုတစ်ချက်နှိပ်လိုက်မယ်ပေါ့အဲ့ဒီခါမှာကျွန်တော်ကဒီမှာနှစ်မျိုးရှိတယ် clear rule from selected cell ပေါ့နော်ကျွန်တော် select လုပ်ထားတဲ့ cell မှာရှိနေတဲ့ဒီ clear ဟိုဟာတွေပေါ့နော် format တွေကိုပဲသူက clear လုပ်မှာပေါ့ဥပမာကျွန်တော်က select လုပ်ထားတာကဒီအကွက်လေးပေါ့နော်ဒီအကွက်လေး select လုပ်ထားတဲ့အကွက်လေးကိုပဲကျွန်တော်တို့ကကွက်ပြီးတော့ရွေးပြီးတော့ပေါ့နော် select လုပ်ထားတဲ့အကွက်လေးကိုပဲကျွန်တော်တို့ကဒီ formatting ဖြုတ်ချင်တယ်ဆိုတော့ကျွန်တော်ဒီမှာ clear reference selected cell လေးကိုတစ်ချက်နှိပ်ပေးလိုက်လို့ရတယ်ဒါဆိုရင်ကျွန်တော် select လုပ်ထားတဲ့အကွက်လေးပဲ formatting ပြောင်းသွားမှာပေါ့အဲ့လိုမျိုးပဲကျွန်တော်ကဒီ excel တစ်ခုလုံးကြီးမှာရှိနေတဲ့ကျွန်တော်ဒီ data တွေအားလုံးမှာရှိနေတဲ့ formatting တွေအားလုံးကို conditional formatting နဲ့အားလုံးကိုပြန်ဖြုတ်ချင်တယ်ဆိုရင်တော့ကျွန်တော်တို့ဒီ conditional formatting ကိုသွားမယ် highlight cell ကိုသွားပြီးတော့ sorry ကျွန်တော်တို့ဒီအောက်က clear rule ကိုသွားလိုက်မယ်ပြီးကျွန်တော်ဒီမှာ clear rule from entire sheet ဆိုတာရှိတယ်เนาะကျွန်တော်ဒီ sheet တစ်ခုလုံးကဟာကိုဖြတ်မှာပေါ့ဒါလေးကိုတစ်ချက်နှိပ်လိုက်မယ်ဆိုရင်ကျွန်တော်ဒီ excel တစ်ခုလုံးမှာရှိနေတယ်ကျွန်တော် sheet တစ်ခုလုံးမှာရှိနေတယ်ဒီ conditional formatting နဲ့အားလုံးပျောက်သွားမှာပေါ့ဟုတ်ပြီနော်ဒါတော့ကျွန်တော် conditional formatting မလိုအပ်တဲ့အခါမှာပြန်ဖြုတ်တာလေးပဲဖြစ်ပါတယ်။ဟုတ်ပြီပြီးသွားရင်ကျွန်တော်တို့ဗာလေးရှိအောင်မလဲဆိုတော့ဥပမာအနေနဲ့ပေါ့နော်ဒီကိန်းကနန်းလေးတွေပေါ့ဒါလေးကျွန်တော်ပြန်လိုက်မယ်နော်20ဆိုပြီးပြန်လိုက်မယ်။ Okay ။ဟုတ်ပြီအဲကျွန်တော်ဒီကိန်းကနန်းလေးတွေကို select ပေးလိုက်တယ်။ပြီးကျွန်တော်ဒီမှာ conditional formatting လေးကိုတစ်ချက်သွားလိုက်မယ်။ပြီးတော့ကျွန်တော်ဒီအောက်ကဟာလေးပေါ့နော် top bottom rules ਆ လေးအဲ့ဒီမှာဆိုရင်ကျွန်တော်ဒီမှာ top 10 item ပေါ့ top 10 item ဆိုတာကကျွန်တော်တို့ဒီ select လုပ်ထားတဲ့ဒီအခွက်တွေထဲမှာမှာ top 10ဆိုတာကကျွန်တော်ထိဆုံးအမြင့်ဆုံးမှရှိနေတဲ့ကဏ္ဍ10ခုကိုရွေးပြီးပြတာပေါ့နော်အဲ့လေးကျွန်တော်လုပ်ကြည့်ရအောင်ဥပမာကျွန်တော်ကဒီ top 10ဒီမှာကျွန်တော်တို့က top 10 item လေးကိုတစ်ချက်ရွေးလိုက်မယ်ပေါ့နော်ဒါလေးကိုနှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီမှာ box လေးကြာလာမယ်အဲ့ဒီခါမှာဒီအခွက်လေးထဲမှာ10ဆိုပြီးပေါ်နေတယ်ပေါ့အ10ဆိုတော့ top 10ဆိုတာကျွန်တော်တို့ဒီအများဆုံးကဏ္ဍ10ခုကိုသွားရွေးပြီးပြပေးတာပေါ့ကျွန်တော်တို့ကလည်းဒီမှာ10ခုပဲရှိရတော့ဒီမှာ10ခုလုံးကအယောင်နေနဲ့ဖြစ်နေတယ်ပေါ့နော်ဒါကိုကျွန်တော်ရှော့ကြည့်ရအောင်နော်ဥပမာအနေနဲ့ကျွန်တော်ဒီအများလေးကိုနှိပ်လိုက်မယ်နော်ဥပမာအနေနဲ့ကျွန်တော်က5လို့ထားလိုက်မယ်ပေါ့ top 5ပေါ့ဟုတ်ပြီနော်ဒါဆိုကျွန်တော်5ဆိုတော့ထိဆုံးအများဆုံးကဏ္ဍ5ခုကိုသူပြပေးလိုက်မယ်နော်တရားရှိမယ်90 80 90 60ဒါအများဆုံးကဏ္ဍ5ခုပေါ့ဥပမာကျွန်တော်အများဆုံးကဏ္ဍတစ်ခုကိုပဲပြချင်တယ်ဆိုရင်လည်း1ဆိုပြီးကျွန်တော်ရေးလိုက်မယ်ပေါ့နော်ဒါကျွန်တော်အများဆုံးကိန်းကဏ္ဍဒီအားလုံးထဲမှာအများဆုံးကိန်းကဏ္ဍကတော့ဒီတရားပေါ့နော်တရားကကျွန်တော်အများဆုံးဖြစ်တယ်ပေါ့ဟုတ်ပြီနော်ဟုတ်ဒါလေးကိုကျွန်တော်တို့ okay လေးနှိပ်လိုက်လို့ရတာပေါ့သဘောကျရဲ့ဆိုရင်နော်ဒါဆိုကျွန်တော်အများဆုံးကိန်းကဏ္ဍကတရားပေါ့ဟုတ်ပြီနော်အတကယ်လို့ကျွန်တော်ဒီမှာပြင်လိုက်တယ်ဆိုပါတော့ဒီမှာ40မဟုတ်ဘူးကျွန်တော်ကဒီကောင်ကိုကျွန်တော်တရားလို့ပြင်လိုက်တယ်ဆိုရင်အနာခောက်ကြည့်လိုက်ပါဟုတ်ဒါလေးလည်းကျွန်တော်တို့ဒီမှာအကြောင်းလေးလင်းလာတာကိုတွေ့ရဟုတ်ပြီနော်ဒါကြောင့်ကျွန်တော်တို့ဒီကံကနန်းမှာ top 10ပေါ့အများဆုံး10ခုကိုရွေးထုတ်တဲ့သဘောပေါ့နော်အများဆုံးတစ်ခုအများဆုံးနှစ်ခုအဲ့လိုမျိုးရွေးထုတ်တဲ့သဘောဖြစ်တယ်။ပြန်ဖြုတ်ချင်တယ်ဆိုရင်ကျွန်တော်ဒီ conditional formatting ကိုသွားနှိပ်လိုက်မယ်။ဒါကျွန်တော် clear rule မှာတစ်ချက်သွားလိုက်ပြီးတော့ clear rule from entire sheet လေးကိုတစ်ချက်နှိပ်လိုက်မယ်။ okay နော်။ happy ပြီးတော့အရင်ကျွန်တော်ဒီကျွန်တော်ပြည်တိုင်းဒါဆက်လက်ပြန်ပေးလိုက်မယ်ပေါ့နော်ဆက်လက်ပြန်ပေးလိုက်မယ်။ဒါကျွန်တော်ဒီ conditional formatting ကိုသွားမယ်။ကျွန်တော် top bottom rules မှာကျွန်တော်ဒီ top 10ပြီးတော့ကျွန်တော် bottom 10ပေါ့ bottom 10ကတော့ကျွန်တော်ပါလဲဆိုဒီအနည်းဆုံးကဏ္ဍ10ခုကိုပြမှာပေါ့နော်အဲဒီ top နဲ့ဆက်ညင်ပါပေါ့နော်ဒါ bottom ကိုတစ်ချက်နှိပ်လိုက်မယ်အဲဥပမာကျွန်တော်ဒီမှာဆိုရင်အနည်းဆုံးကဏ္ဍကျွန်တော်တစ်ခုပဲပြဆိုရင်ကျွန်တော် 1 လို့ရေးလိုက်မယ်ပေါ့နော်အဲကျွန်တော်ဒီကဏ္ဍနေအလုံးနဲ့ကမှာအနည်းဆုံးကဏ္ဍက30ဆိုတော့30ခုပဲသူကအယောင်လေးနဲ့ပြပေးလိုက်မယ်ဟုတ်ပြီနော်အဲကျွန်တော်ဒီဟို top 10နဲ့ bottom 10နဲ့ကဆက်ညင်ပါပဲပေါ့နော်ဟုတ်ပြီဒါလေးကိုနားလည်သွားမယ်ဆိုရင်ကျွန်တော် cancel ပဲနှိပ်လိုက်မယ်နော် cancel လေးနှိပ်လိုက်မယ်ပြ
then ကျွန်တော်ဒီအကွက်လေးတွေကို select ပေးလိုက်တယ် then ကျွန်တော်ဒီ conditional formatting လေးကိုတွားလိုက်ပြီးတော့ top bottom rule လေးမှာအဲကျွန်တော်ရာခိုင်နှုန်းနဲ့တွက်လို့ရတာပေါ့နော် top 10ရာခိုင်နှုန်းပေါ့အများဆုံး10ရာခိုင်နှုန်းကိုပြပေးပါဆိုရင် top 10ရာခိုင်နှုန်းကိုနှိပ်လိုက်မယ်ဒါဆိုကျွန်တော်တို့အများဆုံး10ရာခိုင်နှုန်းကကျွန်တော်ဒီ100ပေါ့နော်100ကိုပြပေးတယ်ဒီလိုကွာတိုးလိုက်မယ်ပေါ့အဲ20ဆိုပြီးတိုးလိုက်တယ်ဆိုရင်โอเคเนาะကျွန်တော်30ဆိုပြီးတိုးလိုက်တဲ့အခါမှာဆိုဒီမှာ90ပါလာပြီပေါ့ဒါတော့ကျွန်တော်တို့ဒီအမြင့်ဆုံးအများဆုံးရာခိုင်နှုန်းကိုရွေးထုတ်တဲ့သဘောပေါ့เนาะအဲ့လိုပဲကျွန်တော်တို့ဒီ top 10ရာခိုင်နှုန်းရတယ်လို့မျိုးပဲ bottom 10လည်းအတူတူပဲเนาะ cancel နေလိုက်မယ်ကျွန် conditional formatting ကိုတွားလိုက်မယ် top bottom rule မှာကျွန်တော်ဒီမှာ bottom 10ပေါ့ bottom 10ရာခိုင်နှုန်းဆိုရင်လည်းအနည်းဆုံးရာခိုင်နှုန်း10ခုကိုသူပြပေးလိုက်တယ်ပေါ့ဟုတ်ပြီเนาะဟုတ်ပြီအားလေးပြီးသွားတော့ကျွန်တော်ဘာရှိအောင်မလဲဆိုတော့ကျွန်တော်ဒီအကွက်လေးတွေကိုကျွန်တော် select ပေးလိုက်တယ်ပေါ့เนาะဆက်လက်ပေးလိုက်တယ်ဒီဆက်ွက်လေးတွေကိုဒီဆက်ွက်လေးတွေကိုနံပါတ်လေးတွေကိုကျွန်တော်ဆက်လက်ပေးလိုက်တယ်အဲ့ဒီခါမှာကျွန်တော်ဒီအောက်ဆုံးလေးမှာကျွန်တော်ဒီမှာ average ဆိုလေးရှိတယ်ပေါ့နော်ဒီမှာကျွန်တော်မြင်ရမယ်နော်ဒီမှာ average 61ပေါ့ average ပြန်များကတော့67ရှိတယ်ပေါ့နော်ဒီ average 61လေးကိုကျွန်တော်ဒီမှာ conditional formatting ကိုတစ်ချက်နှိပ်လိုက်မယ်ကျွန်တော် top bottom rule လေးမှာကျွန်တော်ဒီအောက်ကလေးကဟာကဘာလဲဆိုတော့ above average ပေါ့ကျွန်တော် average က67ရှိတာเนาะ67တန်များတဲ့အကောင်ဆိုတော့ above ဆိုအမြင်ပုံပြီးများတဲ့ဟာပေါ့เนาะဒါကြောင့်67တန်များတာတော့62တို့80တို့80တို့90တို့ပေါ့ဟုတ်ပြီเนาะအဲကျွန်တော် above average average တန်များတဲ့အကောင်ကိုကျွန်တော်အယောင်လေးနဲ့ပြသခြင်းနဲ့ဆိုရင် above average လေးကိုတစ်ချက်နှိပ်လိုက်မယ်ဆိုရင် okay ဒီမှာကြည့်လိုက်မယ်เนาะကျွန်တော်ဒီမှာ67တန်များတာကဒီမှာ80တို့80တို့90 100เนาะဒါတွေကိုသူကအယောင်လေးနဲ့ပြပေးလိမ့်မယ်ဟုတ်ပြီအဲကျွန်တော် above ပေါ့เนาะ above average အဲကျွန်တော် cancel နှိပ်လိုက်မယ်အဲ့ဒီလိုပဲကျွန်တော်တို့ကဒီ conditional formatting မှာ top bottom rule မှာ below average ပေါ့နော် below average ကိုနှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီ average က67ဆိုတော့67ထက်နည်းတဲ့60တို့50တို့30တို့ဒါတွေကိုသူကရောင်းလေးနဲ့ပြပေးလိမ့်မယ်ပေါ့ဒါတော့ကျွန်တော်ဒီ above average နဲ့ below average ပေါ့နော်ပြီးနောက်အဲ့ဒါကျွန်တော်ဒီ conditional formatting အခြေခံသုံးမျိုးနေလေးကိုရမယ်ပေါ့နော်ပြီးကျွန်တော် cancel ပဲနှိပ်လိုက်ပါမယ်โอเคဒါမှဆိုရင်ကျွန်တော်တို့ဒီသင်ခန်းစာလေးမှာဆိုရင် conditional formatting အခြေခံသုံးမျိုးနေကိုကျွန်တော်တို့ဥပမာလေးနဲ့လုပ်ပြပေးသွားတာပေါ့เนาะဥပမာလေးမှာဆိုကျွန်တော်တို့ဒီမှာ number လေးတွေ number ကိန်းကိန်းလေးတွေကိုကျွန်တော် formatting ပေးတာအဲ50ထက်ကြီးတာ60ထက်ကြီးတာအဲ့လိုမျိုးလေးပေါ့เนาะပြီးတော့50အောက်40အောက်30အောက်ဒါမှမဟုတ် 50 နဲ့ 80 ချာအဲ့လိုမျိုးပေါ့เนาะဒါမှမဟုတ်ကျွန်တော်တို့ဒီအမှတ် 40 နဲ့ညီတဲ့သူတို့ဟုတ်ပြီเนาะအဲ့လိုမျိုးလေးတွေပေါ့အဲ့ကိုကြိုက်သလို number မှာသုံးလို့ရတယ်ပေါ့ဒါကကျွန်တော်ကနမူနာအနေနဲ့လုပ်ပြပေးတာပါဗောနော်အခြေခံပုံစံလေးအဲကိုကဒီចောင်းမလုပ်တဲ့သူဆိုရင်လည်းအဲကိုရဲ့အမတ်ចောင်းသားတွေမှာဆိုရင်အဲအမတ်စင်းရင်းနဲ့မှာဗောနော်အဲဂုံတွေ့ရတဲ့သူဆိုရင်85မှတ်ထားရတဲ့သူကိုကျွန်တော်အယောင်လေးနဲ့ပြပေးပါဆိုရင်လည်းလုပ်လို့ရတာပဲပေါ့နော်အဲဂုံတွေ့ထွက်တဲ့သူကိုအယောင်လေးနဲ့ပြပေးပါအမကြနေတယ်ဗောနော်အမတ်40အောက်သမားတွေကိုအယောင်လေးနဲ့ပြပေးပါအဲ့လိုမျိုးလေးလည်းကျွန်တော်တို့အများကြီးသုံးချလို့ရတယ်ဗောနော်ဟုတ်ပြီအဲကျွန်တော်ဒီကိန်းကနေနဲ့ပတ်သက်တဲ့အပိုင်းလေးပေါ့အဲ့ပြီးတော့ကျွန်တော်ဒီ test စာသားပိုင်းမှာဆိုရင်လည်းအလိုပဲပေါ့နော်အဲ့ကျွန်တော်ဒီထဲမှာမှအဲ့ကျွန်တော်ဒီ Sunday ပါမယ်ဆိုရင် Sunday ကိုအကြောင်းလေးနဲ့ပြပေးပါအဲ့ Friday ဆိုရင် Friday ကိုအကြောင်းလေးနဲ့ပြပေးပါအဲ့လိုမျိုးလေးပေါ့ဥပမာကွာဒီရုံးမှာလှုပ်လှုပ်တဲ့သူဆိုရင်လည်းရုံးမှာဝန်ထမ်းတွေအများကြီးရှိတယ်ဒီတက်ကနေမှအဲ့ကျွန်တော်ဦးလာကိုပဲပြပေးပါတို့အဲ့ဒေါ်မြောင်ကိုပဲပြပေးပါတို့ပေါ့နော်အဲ့လိုမျိုးလေးကျွန်တော်ရွေးလို့ရတာပေါ့ဒီလိုကွာចောင်းသားစင်းရင်းနေဆိုရင်လည်းမန္တလေးမှာနေတဲ့သူဆိုရင်လည်းမန္တလေးမှာနေတဲ့သူပဲပြပေးပါဆိုရင်အဲ့ဒီမှာနေရဲလေးစားတွေအများကြီးတွေကမှမန္တလေးဆိုရင်မန္တလေးကသူတွေကိုပဲသူကအယောင်လေးနဲ့ခွဲခြားပြီးတော့ပြပေးလိမ့်မယ်ပေါ့နော်ရန်ကုန်မှာနေတဲ့သူတွေရန်ကုန်မှာနေတဲ့သူကိုပဲခွဲခြားပြီးပြပေးလိမ့်မယ်ပေါ့အဲ့လိုလေးတွေကအများကြီးအများကြီးအသုံးချလို့ရတာပေါ့နော်အဲ့ဒီရက်စွဲပန်းမှာလည်းအလိုပဲပေါ့နော်ဒါကိုကျွန်တော်ဥပမာအနေနဲ့လုပ်ပြသွားတာပေါ့ဒီမှာရက်စွဲပန်းမှာလည်းကိုယ်အလုံးနဲ့ကန်ညီမဲ့သဘောတရားပုံစံတိုင်းလိုက်ပြီးလုပ်လို့ရတာပေါ့ဟုတ်ပြီနော်အဲကျွန်တော်တို့ကဒီသင်ခန်းစာလေးမှာတော့ conditional formatting အခြေခံသုံးမျိုးနေလေးကိုလေ့လာခဲ့တာဖြစ်ပါတယ်အလုံးမနာလဲလိမ့်မယ်လို့ညွှန်လဲပါတယ်နောက်သင်ခန်းစာတွေမှာပြန်တွေ့ပါမယ်အားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ